โอเคดีนี่จ้ะเนาะดีไลรุ่นโฟเจ้าในนี้เลยชิมอย่างอ่ะไลรุ่นโฟอ่ะจอพี่เกได้วิดีโอมาเปล่าเว้ยโหลเว้ยดี raw file ดิโอเปลี่ยนพี่တော့ปอนเนาะเปลี่ยนพี่တော့ดี contrast တော့ดี exposure တော့เปลี่ยนโกโกโคโลจินตัวမျိုးเปลี่ยนพี่တော့ช่วยโหลตีนลงอย่างอ่ะเนาะตัวบัวတော့เปลี่ยนแปลงลงอย่างแหละ flexible ဖြစ်တဲ့ file တခုပေါ့raw file တော့ရေးလိုက်လို့ရှင်သူကဒီ camera engine ပေါ့3 view တော့ဘာလဲဆိုတော့သူကသူအကုန်လုံး information တွေကိုရှင်းသမျှအကုန်လုံးအလင်းရောက်မှန်အကုန်လုံးသိထားတယ်သူကဒါပေမဲ့ဒီတိုင်းထုတ်တော့လို့မရ raw file ကိုတကယ်ချင်းတရားပို့လိုက်လို့ရှင်ဖွင့်ကြည့်လို့မရ raw file converter ဆိုတာတခုရှိအဲ့ဒါကိုပြန် convert လုပ်ပြီးတော့မှ jpeg ကိုပြောင်းရဒါတော့မှအဲ့တိုင်းပို့လိုက်လို့ရှင်ဒီ converter တွေကသူကအကုန်လုံး flat ပဲပို့ဓာတ်ပုံကြီးကမှောင်တဲ့အခါမှာ under ရိုက်လာ under လို့မှောင်နေ over ဆို over လို့ပြူနေမလောက်ဘောเนาะအခုလို့ကဲဒီမှာသူကဒီ desktop မှာမြင်ရတဲ့ဓာတ်ပုံလို့ပေါ့ဒီလောက်ထိတော့ဖြစ်ရမှာလို့သို့တော်လည်းပြောပြပါဘောเนาะအဲအဲ့လိုလုပ်လို့ရတယ်ဒီ raw file ယူလာလို့ရှင်အဲ camera ရလို့ရှင်လည်းအဲ့တိုင်းပဲအဲ raw file တွေက camera တွေက raw file အရင်ရိုက်တယ်ရိုက်ပြီးတော့မှသူက jpeg ကိုတစ်ခါပြန်ပြီးတော့သူက decoding ပြန်လုပ်တာအဲ့တော့ရိုက်တာနဲ့ raw file raw file နေမှာတစ်ဆင့်ဒီဘယ်လိုခေါ်လဲဒီ jpeg ကိုပြန်ပြောင်းတာအဲ့တော့ raw file ကဘာလို့လို့အမြင်နဲ့ raw file ရင်ဖြစ်တဲ့ digital camera တွေမှာအားလုံးကအဓိက SL digital SLR တွေမှာပေါ့နော်အားလုံးနေပါပဲ okay အခုဖွင့်ကြည့်အောင်ဖွင့်ကြည့်ရဆိုလို့ရှိရင်အခုဒီမှာ catalog box ဆိုတာတွေ့ရအဲ့ catalog box ထဲမှာသူကဘာလဲဆိုတော့ကိုက workflow ဘယ်လိုရှိရဆိုတော့ကိုယ့်ကိုသတ်မှတ်လို့ရတယ်ကိုလုံးမဲ့လုပ်တွေကပုံစံတွေမတူဘူးဒီဇိုင်းတွေမတူဘူးဒီ preset တွေမတူဘူးဆိုလို့ရှိရင်သူ့ဟာနဲ့သူခွဲထားလို့ရတယ် preset တစ်ခုနဲ့တစ်ခုကို catalog မှာခွဲထားတဲ့လိုကြောင့်မလို့သူကမှတ်ပေးထားတယ်ကိုကဘယ်လို preset မျိုးကြိုက်လဲဆိုတော့မဒီရောပေါ့နော်အဲ့တော့ကိုကတော့အလောဆယ်ကျွန်တော်ဒီမှာအကြမ်းပြင်းပြမှာ my hobby လို့လုပ်ထားတယ်အဲ့တော့ဖွင့်ကြည့်အောင် okay ဖမဲတော့ sound နဲ့ set ပုံမူတည်ပြီးတော့နည်းနည်းလေးကြားဒါမဲ့ပေါ့ပါတယ် Lightroom 4ကပေါ့တယ်အခြား hider စာလို့ရှိရင် okay အဲ့တော့အခုဒီမှာစကြည့်ကြအောင်ဒါခဏထားလိုက်အောင် library ကိုယဉ်ကြည့်မယ်ဒါ Lightroom 4ရဲ့ library ဆိုတော့ဒီပုံစံတိုင်းပဲဒါပေမဲ့ဘယ်လိုမျိုးလဲဆိုတော့ဒီနာမည်တွေဒီဥစ္စာတွေပေါ့နော်ဒီနာမည်တွေပါတွေကိုယ့်ကိုပြန်ပြီးတော့ပြောင်းလို့ရတယ်အဲ့တော့ပြောင်းလို့ရဆိုတာဒီရောက်မှနာမည် file ကိုပြန်ချိန်လို့ရတယ်ဘာလို့လို့ရတယ်သူက flexible ဖြစ်တယ်နောက်တစ်ခုကဒီမှာအဲ့လိုမျိုးဒီလိုမျိုး icon လေးတွေတွေ့ရဆိုလို့ရှင်အဲ့ icon လေးတွေကဘာလဲဆိုတော့ကိုက modification လုပ်ပြီးွားဟာမဟုတ်လို့ modification လုပ်ပြီးဟာမဟုတ်လို့အဲ့လိုမျိုးဖြစ်တာပေါ့နော်အဲ့ကြောင့်မဟုတ်လို့အဲ modification လုပ်ပြီးွားရဟာဆိုရင်တိတိလေးတော့ပြတာပဲဒါဆိုလို့ရှင် exposure ပြောင်းထားတာပေါ့တဘောကအဲ့လိုမျိုး okay နောက်ပြီးတော့သူက file ကို setup လုပ်ပြောလို့ရှင်လဲသူ Facebook လို့ဘာလို့ဟိုတိုက်ရိုက်သူပြန်ပြီး upload တင်လို့ရတယ်တိတ်ပြဿနာမရှိဘူးအော်တော်တော်လေးကို flexible ဖြစ်တဲ့ software တခုပေါ့နော်အဓိက4မှာမှဖြစ်လာအရင်တော့မရှိ3မှာတော့မရှိဘူးအဲ3ကိုခဏတစ်ဖြုတ်လောက်ပဲသုံးမှုလဲဘာလို့ဆိုတော့အခုမှ digital camera ဒီ SLR ကျွန်တော်စပြီးသုံးတာဆိုတော့တိတ်ပြီးတော့မသိသေးဘူးဒါပေမဲ့အဲ Lightroom ကအကောင်းဆုံးပဲလို့ကြားတယ်စမ်းကြည့်တော့3ကြည့်ရတယ်ကောင်းတယ်အဲစသုံးတဲ့လူတွေတော့တိတ်ပြီးတော့ဟိုတိတ်ခေါင်းရှုပ်စရာတိတ်မရှိဘူး Royal Cushion နေနေပဲနောက်ဒီမှာမြင်တဲ့အတိုင်းပဲဘာမှတိတ်မရှိဘူးအဘောသာ Photoshop မှာမဟုတ်လား Photoshop ကတော့ပိုရှုပ်တာတည်မလားအကုန်လုံးခလုတ်တွေပဲအများကြီးပဲထိုးစေဒီကောင်ထိုးစေတိတ်မရှိဘူးအဘောသာတော့ Photoshop မဟုတ်လို့ရှင်းရှင်းလေးပဲ Okay အခုပြဆိုလို့ရှိရင်ဒီမှာsorry ဒီကောင်ဥစားပြောပြမယ်အဒီမှာအခုတွေ့ရဆိုလို့ရှိရင်ဒီ Lightroom ကဒီ temperature ဆိုတာတဘောကဘလို temperature ဆိုတော့ဘလို့ပုံစံလဲဆိုလို့ရှိရင်ကျွန်တော်ပြမယ် temperature အခုဒီမှာလုပ်ပြီးသားရှိရအဲ့ဝိချာတော့ပါလဲဆိုတော့sorry အဲ့ဝိချာတင်လို့ရှိရင်တော့ညာဘက်ချမ်းကိုရောက်သွားလို့ရှိရင်ဝမ်းဖြစ်လာတယ်ဒီဘက်ချမ်းကိုလောက်လို့ရှိရင်ထင်းဆိုရင်ပြာသွားတယ်အပြာနှိုင်းအောင်ပေါက်တယ်ဒါကထင်းဆိုတာရှိတယ်ထင်းကအရာဟုတ်ဒီဘာခေါ်လဲခင်းရောက်ဘက်ချမ်းကိုသွားမလားအစိမ်းရောက်ဘက်ချမ်းကိုသွားမလားနှစ်မျိုးရှိတယ်အဲ့ဒီကောင်တွေကိုပြင်ပြီးတော့ default နေရာထားခြင်းဒီ cloud ဒီ field ဒီပေါ့နော်ဒီline တွေကို double click လုပ်လိုက်ရင်သူ့ပြန်ပြီးတော့မပြောင်းရလိမ့်မယ်အဲ့တော့တခုရှိရယ်ဘာတခုရှိရယ်ဆိုတော့ဒီ Lightroom က raw file တွေကဘာကောင်းလဲဆိုတော့ဥပမာ D5 ဆိုကျွန်တော်ရိုက်ထားမှာဒါတငယ်တယောက်ရှာရလာအဲ့ file ဆိုလို့ရှိရင်ဒါ2300ရိုက်ထားဖုန်းကြားလာပြီဒီ80လား sorry Canon 1DX လားတော်တော်ကြားပြီအဟောင်းပေါ့နော် camera ဟောင်းနဲ့ရိုက်ထား
ဆိုတော့အခုဘယ်လိုကောလဲဆိုတော့ဒီဟာကပြီးခဲ့တဲ့10နှစ်လောက်တုန်းကအဲ sorry ကြောင်းလို့ပြီးခဲ့တဲ့6နှစ်6နှစ်လောက်တုန်းကရိုက်ခဲ့တဲ့5ရက်ကြောင်းမလို့ JPEG နဲ့ပြောင်းလိုက်ရင် JPEG အဲ့ခါဟာပဲရမယ်ဒါပေမဲ့အခု draw နဲ့ရောက်လို့ကြောင်းမလို့ဒီ Lightroom Phone နဲ့ပြန်ပြင်လို့ရတယ်ဆိုတော့ပုံကပို့ပြီးတော့မှဟို performance ကောင်းလာမကောင်းတဲ့ပုံတော့ကောင်းအောင်နည်းနည်းပြန်ပြုတ်ပြင်လို့ရတယ်ဒါပေမဲ့လည်းရိုက်တဲ့လူမှမဟုတ်တယ်ရိုက်တဲ့လူကဘယ်လိုရိုက်ထားဆိုတာလဲမဟုတ်သေးတယ် raw file တိုင်းကျဲသလိုပြစ်ဆက်ခတ်ရိုက်ပြီးတော့အပြင်မှာပြန်လာပြင်လည်းမရပါဘူးအဓိကအရေးကြီးရတာတခုကြတော့ဘာလဲဆိုတော့အခုဒီမှာကြည့်မယ်ဆိုရင် lens correction နဲ့မှကြည့်မယ်ဆိုရင် sorry lens correction ထားမှာဘူး sorry calibration camera calibration ဆိုတာရှိရအဲ့မှာတော့ဘာလဲဆိုတော့ process ဆိုတာအခုဒီမှာရှိရအဲ့ process ကတော့2000 draw ဆိုရခု the current ပဲအခုဒီမှာတေချာကြည့်ထားရနော် highlight shadow white black ဆိုပြီးတော့အခုလက်ရှိသုံးနေဟာဆိုတော့ whole kit တော့ဟာ2300ခေတော့ကြည့်ရအောင်တို့ရိုက်ထားစားတဲ့ဟာနောက်တော့ဟာပါရှိ exposure recovery feel like black brightness control ဇာပဲရှိတယ်ဆိုတော့အဲ့ခဲ့ခါတော့ဟာသုံးလဲရတယ်အခုဒီခါတိပါဆွဲတင်ပေးထားတာကဲ light room ကဘလော့ကောင်းလဲဆိုတော့ကိုအရင်တော့အာငါသိမကျင်းတော့ငါမသုံးတော့ဆိုတော့အဟောင်းဟာသုံးလဲရဒါပေမဲ့မကောင်းပါဘူးလက်ရှိအစ်စ်ပဲသုံးပါဘာလို့ဆိုတော့အစ်စ်ကပေးတဲ့ဟာအများစုကအလုံးဝဒီထိုးစရာပို့ပြီးတော့ performance ကောင်းတယ်အဲ့ကြောင့်မို့အစ်စ်ပဲသုံးရင်အဲ့တော့အခုပြလို့မရတော့ okay ทําอย่างมาอูนี่มาจนไลท์รูมก็ปะมาอดิก็บาပြောจริงเลยสรแล้วดิไลท์รูมไม่ต้องไลท์รูมโหปะเนาะดีเทมาပြောไว้มาไลท์รูมก็บาหลุต้องเองบาก้าวเลยสรอะเพียงโหนอกตะเฉ็ดပြောจริงนะบาชื่อเลยสรแคมราดิฎับปုံเลยเยอะลูกชิงอันเดอร์เอ็กซ์โพเซอร์โหลงอ่ะหลูดิตัวนั้นอ่ะหมาเพียงเนี่ยด้วยอันเดอร์เอ็กซ์โพเซอร์ใหญ่จ้ะอันเดอร์เอ็กซ์โพเซอร์สรบาแล้วสรยังโหอลิ้นหยองเนี่ยดาสรแล้วอันเดอร์เอ็กซ์โพเซอร์โหลขอเลยลงว่าหมองเลยโอเคအဲ့တော့ under exposure နဲ့ over exposure ဆိုတာနှစ်မျိုးရှိတယ်ဒီဥစ္စာ over exposure လို့ခေါ်တယ်ဒါနောက် file တစ်ခုဒီသူငွေတွေက3 file သုံးခုရိုက်လာတယ် under exposure ရဲ့တိတ် exposure မှာကျန်းလာရဲ့နောက် exposure အရင်များလာဒါ exposure အရင်များလာလို့ခေါ်တယ်အကောင်းငယ်လုံးဝတိတ်တော့မမြင်တော့ဖြူစွတ်နေဒါပေမဲ့ exposure များလို့ရှိရင်ဘာကောင်းလဲဆိုတော့တခုကအများကြီးရတဲ့ information တွေအများကြီးဝင်လာတဲ့ camera တဲ့ information တွေ under exposure သွားရိုက်လာလို့ရှိရင် information ဒီလိုမျိုးဆိုရင်နည်းနည်းလေးပဲရတယ်ဟုတ်ပါတယ်။နည်းနည်းလေးပဲရတယ်။အဲ့တော့ဘာထူးလဲဆိုတော့ under exposure ရဲလို့ရှိရင်ကောင်းတယ်ဆိုတော့ပြောရဲပေါ့နော်ဒီဆရာသမားတွေမယုံပါနဲ့လို့ပြောခြင်းတယ်။ဘာလို့ဆိုတော့အခုကျွန်တော်ပြရမှာကြည့်။ဒါ under exposure ရဲ့ဒါဟာနော်။ဒါ exposure တင်ကြည့်မယ်။အစုံဒီမှာရောက်နေနော်ဒါသဘောပဲပါလား။ contrast နည်းနည်းလေးလုပ်ကြည့်မယ် contrast ကောင်းလို့။ Okay. highlight short ချလိုက်မယ်။သဘော highlight short ချရင်တင်နေလာပြီ။shadow နဲ့နည်းနည်းမြင်နေမှာ shadow ကိုနည်းနည်းအရာလေးတင်ကြည့်နေကွာအဲ့ဒီမှာကြည့်ကြည့် noise တက်ပဲ noise တည်းပဲလုံးဝ noise တည်းပဲအကုန်လုံး noise ပါတယ်လုံးဝ noise အဲ့တော့ဘာဖြစ်လဲဆိုတော့ပုံမလှပေါ့ analyze ဆိုရတာဆွဲတင်လို့ရတာဟုတ်တယ်ဒါမှမဟုတ်ဘလုံးဝမလှတော့ပုံကအဲ့လို analyze ဆိုရလာတယ်အဲသူ့ကိုပြန်ပြင်လို့ရတယ် luminous noise reduction ဆိုတာရှိရဒီမှာဒါမှမဟုတ်အဲ့ red noise reduction နဲ့တုံးလို့ရှိရင် side effect တစ်ခုရှိရပါလဲဆိုတော့အဲ့ side effect ကပုံချောပုံလုံးဝတာပုံတွေကနည်းနည်းဝါဝတာတေချာကြည့်လို့ရှင်တွေ့တယ်မယ်မရှိတဲ့ဟာ sharp ဖြစ်တယ်အဲ့တော့နည်းနည်းလေး noise distortion လုံးလိုက်ရင်လုံးဝနေတယ်ဒါပေမဲ့မလှသေးအဲ့တော့ sharpening ကိုပြန်တည်ခြင်းတယ်အဲနည်းနည်းပုံခုနကလိုမျိုးပြန် sharp ဖြစ်အောင်လို့ noise နည်းနည်းနဲ့ sharp ဖြစ်အောင်လို့အဲတဘောကလှုပ်လေဘလိုပဲလှုပ်လို့ noise ကတော့ရှိတော့မယ်ဘလုံးဝလည်းမလားနောက်ပြီးတော့လေ noise အဲ့လိုပေါ့နော်အဲready sharpening လုပ်တဲ့အခါမှာ radius ရဲ့ chart ဒီမှာဆက်တွေဖြစ်ကုန်တယ်ဘယ်လိုမှကြည့်လို့မရအောင်အဲ့တော့ရိုက်တဲ့အခါမှာလည်းရိုက်လာတဲ့လူပုံမှာမူတည်တယ်ဘယ်လိုမျိုးရိုက်လာဆိုတာအဓိကတော့ okay အဲ့ under exposure အကြောင်းလို့ဖြစ်တာအဲ့တော့ over exposure ရိုက်လာတာကြောင့်ဘာကောင်းလဲဆိုတော့ကျွန်တော်ပြတယ်မှာကြည့်ဒါပြင်သားပြီလားဆိုတော့ပြင်သားပြီးတဲ့ဟာပဲဒါမှထပ်ပြမယ်ကဲဒါ over exposure နော်အဓိကအောင်ပြန်ပြီးတော့ပြင်မယ်ပြင်မယ်ဆိုရင် over exposure ဖြစ်နေကြောင်းမလို့အားလုံးကျွန်တော် setting တွေပြန်ပြီးဒီတိုင်းထား0အားလုံး setting တွေပြန်ထား okay ဒါ over exposure ဟာအပြန်ပြင်ပြီပြင်ပြီဆိုရင် under exposure ပြန်လုပ်လိုက်တော့ဘာလို့လဲ okay ဒါလောက်တော့ထားလိုက်ဒါလောက်တော့တော့ပဲပြီးရင် contrast ကိုတင်လိုက်အဲ contrast ကောင်းလာပြီ highlight နည်းနည်းလေး short ချလိုက် okay အဲအဖြူတဲ့နေရာဆိုပို့ဖြူပြည့်စင်တော့အဲဟုတ်ကဲ့နော်ဖြူရနေပေါ့ပြုအဲမဲနေရဆိုရင်လည်းနည်းနည်းပိုလင်းလာတယ်တော်အဲ highlight short ချလိုက်အောင်နည်းနည်းလေး
hash ကတိမ်ပေါ်လာပြီအဲ exposure နည်းနည်းထပ်တင်လိုက် okay အဲ့တိမ်ကိစ္စကတော့ကျွန်တော်ပြောပြမယ်တိမ်ကိစ္စကတော့ဘာဖြစ်နိုင်လဲဆိုတော့ရက်ခရေကအဲ့လော over exposure ရိုက်ချင်လဲဆိုရင်တိမ်ကိုဒီ anti filter ကိုဘာလို့ခံပြီးရိုက်အဲ့ဒါဆိုလို့ရှိရင်တိမ်ကိုလည်းမြင်ရတယ်နောက်ပြီးတော့အဲ anti exposure ထက်တဲ့ကြောင့်မလို့ stop ဒီအလင်းရဝင်တဲ့ stop ကလည်း one stop two stop လောက်တော့ဆင်သွားအဲ့ခါကျတော့တိမ်မှမြင်ရတယ်နောက်ဟိုနေ့ဖြစ်လို့ရှိရင် CPU တို့ဘာဘာထည့်ရိုက်ပေါ့အဲ့ဒါမှဟုတ်တယ်မလားဘောအဲ့တော့ okay အဲ့ဒါဆိုလို့ရှိရင်အခုဒီမှာကြည့်ကြည့် clarity နည်းနည်းလေးထည့်မယ်အပူကြည့်သွားအောင်လို့ပြီးတော့ vibrance အရောင်တောက်လာမယ်နောက် saturation အရောင်လေးနည်းနည်းလေးဆိုအောင်ဒါကြောင့်အရင်များတော့ကြည့်ရမယ်ဒါလောက်ဆိုရပြီ okay အဲ့တော့အခုကြည့်ကြည့်ပုံဟောင်းပုံသစ်ပုံဟောင်းပုံသစ်ရှင်းပြမယ်ပြီလား okay ပုံဟောင်းပုံသစ်ရပါပြီအာနောက်အဲ့တော့အခုဒီဟာနဲ့ရှင်းကြည့်အခုကျွန်တော်ဇုံးလို့ပြတွေ့လားပုံဟောင်းနဲ့ပုံသစ်ပါกว่าလား after okay ဒီနားတော့နည်းနည်းမှောင်နေသေးရယ်ဆိုတော့ထပ်ပြီးတော့တင်လို့ရတယ် black နေရအောင်အဲဟုတ်ပြီအဝိုင်းပြတဲ့နည်းနည်းတင်လိုက် okayokay no exposure on in the time so ya bi the loss so the boy exposure miao so in the on in the bian shot down in the bian shot exposure on in the time contrast on in the low okay di tain kaisa ro jom byo lo tain kaisa ro tain tu yai la kle ya tu a wa no di filter ma khana ro nen nen di anyan shi ya tu ma yit tan la အဲ့တော့ကျွန်တော်သိပြီစိတ်ဝင်စားတယ်လောလောဆယ်တော့ okay ထားလိုက်တော့အဲ့တော့တေချာကြည့်ကြည့်လိုက် noise အများကြီးမရှိတော့အရင်ကမျိုး okay noise နေသွားတယ်ဒီပုံနဲ့ရှင်ကြည့်လိုက်တခြားစီပဲနော်ဟုတ်တယ်မလားအဲ့တော့ under export ရတဲ့ကိစ္စတွေမလုပ်ပါနဲ့အကယ်လို့ဒီဟာကြည့်ပြီးဟောဟို share တဲ့လို့ဝေးကြပါဘာလို့ဆိုလူတွေတက်ပုံရလို့ရှင် under export ရဲလာပြီးတော့ဆွဲဆွဲတင်အဲ့လိုမျိုးမလှအောင်ပုံတွေကဆိုတော့ဒါဆိုရင်ပုံလှသွားရယ်အဲ့နောက်တစ်ခုရှိသေးရယ်ပြောမလို့အဲ့ဒါပါလဲဆိုတော့အကစကားပါလဲဆိုတော့ lens correction ဆိုတာရှိရတယ်။ lens correction ဆိုတော့ကျွန်တော်ပြောပြမယ်။ဒီကောင်ကပါလဲဆိုတော့အခုဒီမှာကျွန်တော်ပြမယ်။ဒီကောင်ကအပေါ်နဲ့ဆွဲတင်လိုက်မယ်ဆိုရင် sorry ပေါ်နဲ့ဆွဲတင်လိုက်ဆိုလို့ရှိရင်သူ့ကိုပါနဲ့ရိုက်ထားလဲဆိုတော့ဒီ lens ရဲ့ histogram တော့ကျွန်တော်အခုခဏကြာ histogram ရှင်းပြမယ်ခဏလေးစောင့်လိုက်အခုဒီ link နေရာတွေကျွန်တော်ပြမှာအခုဒီမှာ link နေရာဆိုတော့လုံးဝ information မရှိဘူးအဲ့ဒါလုံးဝအဓိကပြဿနာသဘောကဒီအနီရောင်တွေဆိုတာဒီ light room မှာပြောတာဒီရိုက်လာတဲ့ information တွေလုံးဝပျောက်သွားတယ်အဲ့ဒါဘယ်လိုလုပ်လို့ရလဲဆိုတော့ exposure shot ချရင်ပျောက်နိုင်လားပျောက်နိုင်တယ်အဲ okay ဒါဆိုလုံးဝပျောက်သွားပြီအဲ့ exposure shot ချပြီးတော့ဒီမှာအရာမတင်တဲ့ခါကျတော့ coin တွေလောင်ရအောင်ဘာလောင်လဲဆိုတော့အလင်းရောင်မတင်တော့သဘောကအလင်းရောင်လည်းမတင်တော့အဲ့တော့ညတောင်းလုံးมาရပါเนาะညတောင်းလုံးมาရမယ်ဒီပုံကတော့ဘလို့မဟိုလုံးလုံးမြောက်ပါသူရဲ့လာတွေကတော်တော်ချင်းဆွဲဆိုတော့ခဏဖြုတ်ထားလိုက်ပဲโอเคဒီမှာဒီကောင် white line နဲ့ရဲ့လာဆိုတော့ပြလို့ကောင်းလို့လွယ်လို့အဲ့တော့ white line နဲ့ရဲ့လာလို့ရှိရင်ပုံကခုံးနေခုလိုမျိုးဒါပေမဲ့ခါရကျရင်ကိုယ်အဲ့လိုပုံမျိုးမလို့ခြင်းတဲတဲပဲလို့ခြင်းနေဆိုရင်ရှောက်ပြီးတော့လုံးဆရာမလို့ lens correction ပြန်နှိမ့်လိုက်ရောမယ်အဲ့ဆိုပုံကဒီမှာဖြတ်သွားတယ်ဒါပေမဲ့ဘာဖြစ်သွားလဲဆိုတော့ခုနကဒီ lens ရဲ့ wide lens ရဲ့ဟိုခနင်းတွေပြောက်သွားတယ်သူ့ရဲ့ property တွေပြောက်သွားပါလဲဆိုတော့မမြင်ရတော့ဒီဘက်ကတိုက်เนาะကျွန်တော်ပြန်ဖြုတ်ပြမယ်တွေ့လားတွေ့လားမရှိတော့အဲ့တော့ခါကြရင်ကိုကဒါမလို့ခြင်းဒီလိုပဲလို့ခြင်းဆိုရင်လည်းရှောက်ပြီးတော့ဟို cropping တွေပါရှောက်လို့ဆရာမလို့ cropping လုပ်ခြင်းနဲ့သူ့တို့ cropping လုပ်လို့ရတဲ့နေရာရှိရဲ့ခဲဒီမှာ cropping လုပ်ခြင်းတဘော crop လုပ်လို့ရတယ်တဘောပြီးပြီဒါပဲအဲ crop လုပ်တာလုပ်ထားလိုက်ပြီးတော့ရပြီလားအဘွားညာရေးလို့လို့ရတယ်ဒီဟာနဲ့ပတ်သက်ပြီးတော့အခု14မိနစ်လောက်ရှိနေပြီလေဟိုနည်းနည်းလေးပြောရအောင်အဲ့တော့တားနိုင်တော့ဒီလောက်ကြာကြာဘောနော်ဒီအချမ်းမြဲဘောနောက်တဲ့ဒီတေးယူတော့ထပ်ပြီးလောက်အောင်မတကူဒါမဲ့ပြောပြတာဓာတ်ပုံရဲလို့ရှိရင် raw နဲ့ပဲရိုက်ပြီးတော့ light room ကိုပြန်လာသုံး raw ရိုက်လို့ရှိရင်လည်း over export တွေလောက်လာဒါမဲ့ဒီလောက်ကြီးတော့အခုလိုမျိုးစိုးရွားရတော့မလုပ်လာနဲ့ပေါ့ဒီဟာမျိုးကောင်းငွေအဲ့လိုမျိုးမော့ပြီးရိုက်မယ်ဆိုလို့ရှိရင် filter လေးတစ်ခုသုံးပြီးရိုက်အဲ့ဒါဆိုရင်ပိုလွယ်ထိန်းချုပ်ရတာနည်းနည်းလေး under expose ဖြစ်ရင်ဖြစ်မယ်ဒါပေမဲ့ဒီကောင်းငင်တွေပါအကုန်ပါတယ်အဲ့လိုမျိုးပေါ့ဒါကတော့ तू under expose မဟုတ် short ရထားတဲ့ပုံဒီကောင်အဲဒီပုံဆိုရင်ခုခုနပုံလည်းဘလို့နေတယ်ခုနပုံလည်းလှတာပဲဒီလောက်ကြီးဟိုအခြေအနေဆိုးရတဲ့ဟာကြီးလည်းမဟုတ်ဘူးเนาะလင်းတာပဲ तू လည်း तू လည်းတမျိုးတစ်ပုံ तू လည်းလင်းတာပဲဒါပေမဲ့ဘာกว่าလဲကြည့်သူ့ကအရင်ပုံဟောင်းပြမယ်အဲ့ဒါသူ့အရင်ပုံဟောင်းတွေ့လား
အဲ့ဒါ perfect ဖြစ်တယ်လို့ခေါ်တယ်အနေထား perfect တော့မဟုတ်ဒါပေမဲ့ okay တယ်over export အရင်လည်းမဖြေဘူးအနာလည်းမဖြေဘူးဆိုတော့ဒါတော့ရိုက်လာဆိုဒီ detail တွေအကုန်ပါတယ်ဒီမှာတိန်တို့ဘာလို့ပါတယ်တိန်တွေဘာအားလုံးပါလာတယ်ဒီဥစ္စာရဒီတိန်အောင်ပြောင်းတာဒီခွန်င်းနဲ့ပြောင်းလို့ရတယ်အဲ graduate filter ဆိုရှိရနောက်ကျွန်တော်ပြောင်းတယ်ဒီဥစ္စာအဲ graduate filter ဆိုဒီမှာအဘီရဒီ brush နဲ့လည်းသုံးလို့ရအခုဒါကျွန်တော် brush လောက်ထားတာဒါကို brush လောက်ထားတဲ့နေရာအနီတွေဖြစ်နေအဲ့ဒါ brush လောက်တာပြီးတော့ brush လောက်ပြီးတော့အရောင်လျှော့လိုက်တာဘာမှမခဲဘူး brush ကိုတင်တယ်ပြီးတော့အရောင်နဲ့လျှော့လိုက်တယ်ကဲအဲ့တော့တင်ရကြောင်လေးဖြစ်သွားအဲ့လိုပေါ့နော်အဲ့တော့ over မလုပ်လာတဲ့ဟာကြရင်အရန်လောက်ကလွယ်တယ်အရန်ရလောက်ကလွယ်ဘာမှဆိုလောက်ကလွယ်တယ်မှာကြီး noise ရှိလားဆိုတော့ noise နည်းနည်းပါးပါးရှိတယ်ဒါပေမဲ့တိတ်ကြီးရောပြဿနာမဟုတ်ဘူးဒီလောက် noise ကလက်ခံနိုင်တဲ့အခြေအနေမှာရှိတယ်။အဲ့တော့ဒီဟာကိုကြောက်လို့အပေါ်အများကြီးအလင်းရောက်ရဲ့ပြန်တော့လဲတိန်နေကပျောက်သွား။ဒါကြီးကိုမကြောက်ဘဲနဲ့ under export ကြီးလိုမျိုးအခုလိုမျိုးရဲ့လာပြန်တော့လဲမဟုတ်သေးဘူး။ဘောကသိရမလား။ဒါကြီးကြောက်လဲအခြေအနေဆုံးသွားကြည့်ရဲ့။အဲ့တော့ဒီလောက်အခြေအနေဆိုရင်အလုပ်ဖြစ်တဲ့ပုံက။အလုပ်ရှုပ်တယ်။ raw နဲ့ရဲ့လို့ရှိရင်သို့တော်လဲကိုက Facebook မှာတင်မဲ့ဟာမျိုးဆိုရင်တော့ JPEG ကတစ်ခါကျော်ရဲ့လဲပေါ့ JPEG ရော raw ဒါပေမဲ့ကိုကနည်းနည်းပွားပြန်ပြီးတော့ပြုပြင်ပြီးတော့နည်းနည်းပုံလေးကိုပေါ့နော်နည်းနည်းဒီသူများထက်အထူးအဆန်းကျင်နေပုံလေးကိုပုံများထက်ပို့ပြီးတော့လှကျင်နေဆိုလို့ရှိရင်တော့ raw နဲ့ရက်လာပြီးတော့ဒီလိုနေရာမှာပြန်လာတော့အချိန်လေးနည်းနည်းယူလာအရင်ပုံကောင်းကောင်းနေထွက်တယ်။ဘာမှလည်းတိတ်ဒီဒီ digital photo ပေါ့တိတ်သိစရာမလိုဘူးလုပ်လို့ရတယ်နော်။ Okay အဲ့ဆိုရဲခု16မိနစ်လည်းရှိနေပြီဆိုတော့ကျေးဇူးများတင်တယ်ဒီlight raw နဲ့ပတ်သက်တဲ့ဟာကိုလည်းဟိုဆက်ပြီးတော့ပေါ်ရှယ်လို့ကြအောင်เนาะကြဲလို့ရှင်ကြဲလို့မကြဲရလဲမကြဲရဘောပြောကြပါပြုကျင်လို့ရမလားဆိုတော့အဲ့တော့โอเคဒီလောက်နဲ့ပဲနားလိုက်ပါမယ်ကျေးဇူးတင်ပါတယ်